ဒါတော့ဘာကြီးတို့တောင်းနေမှာကြမ်းရတော့ဟိုဘက်ကဘာကြီးရဲထောင်းတော်စင်လက်ဒီဘက်ကကိုပြည့်ရှိနေအောင်လေးရယ်ကောင်းစင်စားပြအပိတ်ဒီဘက်ကအောင်လေးဝမ်းလက်ပါဝမ်းလက်ပါတော့ဘာကြီးတို့အမှတ်စရရတော့ဝမ်းလက်ပါဝမ်းလက်ပါဗျာဒီချုပ်ကဘာလို့တူလက်ပါတလုံးခတ်မှာပေါဝါဖြစ်တဲ့အတွက်ဒူးလက်ပါဒူးလက်ပါဘုပြေလေဘုရားဘုပြေလေဘုရားလက်တူပါဟုတ်ကဲ့ငါပါခွေးလက်တူပါတော့ဆန်းလာတယ်လေဟိုကြီးရောမယ်ဟယ်လိုဟေးရှိရဲ့မှာတော်စင်းခန့်လက်တူပါအော်အေးပြောလိုက်မယ်နော်ငါကြီးနော်တူလက်ပါမိပါဦးပြောလိုက်မယ်နော်တူလက်ပါမလားနော်ဘာကြီးတို့စားပေးပြန်ရလက်ပါကျောင်းကျမျိုးလေးပြန်တာလေဝမ်းဝမ်းလာကိုကျောင်းကျအများကြီးတာပါလေနော်ညီသီးလက်ပါတော့ဘာကြီးတို့အမှတ်တက်ပါနော်သီးလက်ပါသီးလက်ပါလက်သီးပါအောင်လေးတို့စားပြီပါနော်ဒါတော့ဒီမှာလာရတယ်ပြောမလို့နည်းနည်းလေးဝင်ပြည့်ကြမှာညှိပါတော့ဘာကြီးတို့တက်ပြီးတော့တဲ့ပါနော်ကောင်းပါလေခွဲစီတပီးလက်ပါတပီးလက်ပါနော်ဒီဘက်ကဘာကြီးရဲထောက်တော်စင်လက်နော်ဒီဘက်ကအောင်လေးကိုပြည့်ချစ်ဦးပြနော်တော်စင်စားပြီးအပိတ်အောင်လေးခုံထိုးအပိတ်အပိုက်ဝေးပါတယ်တပီးပါလက်တပီးပါမကတော့နော်လက်တပီးပါပြီးပါပြီကိုချစ်ဦးวัน3บาโกอ๋องเลโลอ่ําตัดไปไงมั้ยเนาะโอเคว่ะก้าวมาเลยเนาะ1 3บาเปียกูนี่ก็ปั่นนานี่ลูกเนาะสนน่ะแล้วก็ข้าวจ่อปวยเว้ยส่อนะ3ตาเลยสอจนเราไม่รู้จะเอามั้ยเฮ้ย2 3บามักก็โกเปียโลอ่ําตัดไปเนาะ2 3บา2 3บาဟုတ်ပါဘူးဒီ3 2ပါမကတော့နော်3 2ပါ3 2ပါ4 2ပါမကတော့နော်တလုံးထပ်ပါဝါဖြစ်တဲ့အတွက်4 2ပါနော်ဟုတ်တူပါနော်ဟိုကကဟာဆိုလာတို့၄မှတ်ဒီကကကိုပြေတို့အောင်လေးတို့အမှတ်မှတ်ပါနော်ဟိုတူပါလေဟိုတူပါမှာနောက်တော့ဝဲကိုမင်းလွင်တို့ကိုရိုးနီတို့ပွဲရဲရှိပါရနော်4 2ပါ5 2ဖြစ်တယ်เนาะဘာကြီးရဲ့စာပေကတော့5 2ပါဟုတ်ကဲ့เนาะ5 2ပါဗျဟုတ်5 2ပါ6 2ပါစာပေထမပါဝိုင်းဖြစ်တဲ့အတွက်စစ်တူးဖြစ်တိုင်းတော့ဘာကြီးစာပေတရားတကယ်ဘာကြီးရလဲလောကတကယ်အားပါရောပေါ်ဝါစာပေစစ်တူးပါနော်အမစစ်တူးပါဝေးပါလေတူးစစ်ပါတူးစစ်ပါနော်မကတော့တူးစစ်ပါကောင်းပါလေစစ်တူပါစစ်တူပါခွဲချင်းတွေကောင်းတယ်ပါနော်တ
ူးစစ်ပါစစ်တူးကနော်ပြေးခိုင်းမှာဘာကြီးက72ပါအရှင်တလုံးထပ်မပေါ်ပါဖြစ်တဲ့အတွက် 72 ဖြစ်သွားရင်နော်မကတော့72ပါခွန်လဲနော်စပ်တရားတကယ်ဒီဘက်ကပြူမယ်တပည့်နဲ့ကိုပြင်းနဲ့ကိုချူကြားတဲ့ကိုတော်တော်များများလှုပ်လှုပ်နေတာတွေ့ရနော် 72 ပါအဲ့2ဖြစ်သွားရင်နော်ဘာကြီးကတော့ထပ်မပေါ်ပါဖြစ်တဲ့အတွက်အဲ့2ဖြစ်သွားရင်နော်ไอ้ดูบาดูซาบิเดียแล้วเนาะกูเป็ดสีเว้ยเตะโทเนี่ยตื้ออ่ะกูเป็ดสีป๊อกลูกไอ้ดูบาอะมะกะเนาะไอ้ลูกขัดแต่ป่วยเนี่ยชาดีป่วยฉ่องซงมั้ยลูกเปล่าๆไม่อยากเปียนะไอ้ลูกปอนดูไอ้ดูบาถ้าเราคือเตี้ยวดิเปลี่ยนพี่แล้วคือสีนี้เปลี่ยนขับมั้ยซะแล้วส่องจิอ่ะเนาะไอ้ดูบาหายอยู่ซาบิเดียเนาะดูไอ้บาดูไอ้บามาก็တော့ดูไอ้บาตรีไอ้ผิดไปเนาะตรีไอ้บาผิดด้วยอ๋อลีโลกูเปียอ่ะยะละกูเปียอีเวรโหมาญาติเนี่ยตัวดูเปียน่ะเนี่ยตรีไอ้บาตรีไอ้บาไอ้ตรีบาไอ้ตรีบาโอ้กูจะป่ะไอ้ตรีบาบายุซาบิบาเนาะไอ้ตรีตรีไอ้บาตรีไอ้บาเปีย3 8 ba 3 8 ba ก็มาดิไอ้3 ba เนาะไอ้ไอ้ตัวท่องนี้มาเนี่ยหัวนี่อ่ะจะดีก้าวเลยนะเนาะไอ้3 ba ตาเนี่ยไม่ย้ายไปเนาะญาติเกไม่ขอไปนะนี่กูเปียไอ้3 ba มา93ผิดไปเนาะบายีโดไอ้93 ba มาตะเลยครับเนาะ93 ba เนาะဘိုင်းစားပေးကြတော့တကယ်ကောင်းနေပါဟုတ်တယ်ဗျ93ပါဗျာနော် 93 ပါအမကောင်းပါနော်ဘိုင်းနော်စီမချောက်လည်းတော့မကောင်းစီချောက်လည်းကောင်းပါ93ပါဗျာဟုတ်တယ်တော်တင်စားပေးမပါပါဘူးနော်39 39ပါไนท์3ပါไนท์3ပါမကတော့ไนท์3ပါเนาะ3 9ပါဗျာเนาะ3 9ပါကိုပြေလို့စားပြီเนาะ3 9ပါဗျာNine three ba no to the nine three ba ma ka ro dit le ya to tin no smat le ya shin taw le ya ko ya ba no to tin ya de ti lo le ma ma la three ba no ko ti ye shin taw ma de shin taw ba yi ko ro amat tha ma tat twa no la three ba ba no la ka ja na to di ka mu ba yi shin ko ma to sin khle le ชื่อวิชัยบายสามเณรบายูดูอภัยไหนปวย2ปวยสิบาไฟ5ใบชื่อตัว5ใบก็ได้ปวยเล็กเลยวาสนาชื่อติอย่างเนาะตรีละบามะนะแบบมะนะ7นาทีควยนอกไปเราขึ้นเลยเนาะชาสับปวยก้อนเลยสิบาดีเลยเนาะ3ละบาก็มาเด้ตอซินตัดตัดว่ะเนาะละตรีบาตรีบาตอซินเนาะลุกตรุขึ้นเนี่ยไอ้ลุแล้วไม่เข้าป่ะละตรีบาเนาะมาก็รอตรีละบา
4 လက်ပါ4လက်ပါဗျချူလို့မကတော့4လက်ပါနော်4လက်ပါဒီလိုင်းကြနေဟုတ်ကဲ့ဒီစားပစ်ကွာလေယူအပိုင်းဟုတ်ကဲ့လိုင်းကြနေဒီနော်ကိုပြည့်ရေအဲ့လိုမပြောပါနဲ့တော့ဘူးနော်ဒါတော့ဟေးဒါဟေးလေဘူးရတိတိလေးဘူးရနော်လက်4ပါလက်4ပါကနော်ရာလီယာဖိုးလက်ပါဖိုးလက်ပါမှာကတော့နော်လေးမဆင်မှာပေါ့အတင်မိုးထားရမှရှေ့ရောက်ရှိလာလမ်းမလိုက်ရက်ဆက်တယ်ဟာဟေးဘာကြီးအဲ့မင်း sorry လေးပါလေပြောဒီမှာတော့ရိုက်တော့ရိုက်ပြီးတော့လက်ဖိုးပါအဲ့မှာသူလဲအုတ်ကြတော့လမ်းမှန်မှာအဲ့လိုရိုက်တာမှာကြောင်နေရက်သူပထမဘုတ်ကလက်ဖိုးပါပထမဘွဲမဟုတ်ပါဗျာဒါဆက်ဘွဲပါနော်အခုမှဆက်ခတာပါကြီးကဖိုးလက်ပါဖိုးလက်ပါမချစ်သေးပါဘူးဆက်လာခိုင်းကောင်းပါလေနော်ဘာကြီးရဲ့ခွားကြီးရဲ့လက်ဖိုးပါကောင်းပါနော်လက်ဖိုးပါဒီကြီးကဟုတ်ကဲ့ဒီကြီးအမလက်ဖိုးပါဖိုးလက်ပါဖိုးလက်ပါအမကတော့နော်ဒီလိုခုချူအောင်လေးတို့စားပြီနော်ဖိုးလက်ပါလက်ဖိုးပါနော်ပါကြီးလက်ဖိုးပါဒီနေ့မှတကယ်ကြီးကိုကောင်းလုံးနေပြန်နော်တော်နေထောင်နေပါကြီးနောက်ဆိုဒါတော်နေတွဲခတ်ဖို့များပါ့ဗျဘာလို့လဲအကြိုက်ကိုထောင်ပေးတာတွေးရတော့လက်ဖိုးပါများပါရဲ့နော်လက်ဖိုးပါညာပါရာဒီယာ1ဖိုးပါ11ဖိုးဖြစ်သွားပြီနော်တော်စင်တို့အမှတ်တက်သွားပြီနော်11ဖိုးပါဗျာနောက်မှအကုန်တော့ဘာကြီးရှင်မိုင်းကြီးဟုတ်တယ်ကိုမြတ်သူ11ဖိုးပါ11ဖိုးပါခင်ဗျာနော်အမှတ်တက်တယ်ခင်ဗျာဘာကြီးဖိုးလေးပါမှာဖိုးလေးပါမှာနော်ပါမှာလေနောက်ကြတော့ဖိုးလေးပါမှာနော်အမကတော့ဖိုးဝမ်းပါပါမှာလေဖိုးလေးပါဖိုးပါချောင်းတော့လေးတော့ခွဲခြင်းလေးနဲ့ဒါလေးဖတ်ဖို့ကောင်းပါရဲ့နော်တိကျပါလေ11ဖိုးပါဖိုးလေးပါပါဗျာဖိုးလေးပါမှာကြော်မူတာဖိုးပါမှာမကတော့ဝါဖိုးပါဘဘကတော့ရှေးခေကစားပေးပါနော်ရှေးခေကရှေးခေစားပေးပါဦးကြီးလေးပါဗျာနော်အားလုံးလည်းရှေးစုပါဗျာကဲဘာကြီးကိုကြော်မူတာထိုးပြီခင်ဗျာအမီးပဲတောင်းပါလေကဲရိုက်ပြီไฟบ้านละเจ้าพันเลยบ่เนาะเจ้าพันเลยเนี่ย11 4 11มาเปียเจ้าพันเนี่ยพันน่ะล่ะครับเนาะกูชูรู้ซ้าไปบ่เนาะ11 4บ่4 11เก11 4บ่เนาะ11 4บ่ดูท่องสเกลนี่อ่ะตะเกติจะลงเลยเนาะ4 11 4บ่12 4ပါဖြစ်သွားရင်တော့ကိုပြည့်ရဲ့ချင်းထောင်ကျန်လာတစ်ဆင့်အောင်လေးရတော့ဒီကတော့ fight 2 wide ပြတော့12 4ပါ12 4ပါဘာကြီးတို့စနမကိုပြည့်တို့လေးမှတ်ပါဒါမီယာဝေးပါလေ12ပါ4 12ပါဗျ4 12ပါအမကတော့နော်လေးမှတ်စနမဟုတ်ကဲ့ကိုမျိုးကြီးဒီကများတာဖြစ်တဲ့အတွက်ကဲချီဦးကတော့ဘာကြီးလုံးမိပါ့ကြီးကိုအောင်လေးရဲ့ခရိုမကြော်ပါဘူး12 4ပါ12 4ပါကြောက်ကလေးတရားမရဲ့များတရားဖြစ်တဲ့39မှာလဲသူတို့ခတ်နေရဲ့ဒီတောင်မှာလဲခတ်နေကြပါဗျာနော်
โอเคแชร์ไปได้ชื่อว่าตัวเอฟูบาโอเคพอบาเลยครับเนาะตัวโฟบามากันเนาะแกกองเลยกันเนี่ยเอาตัวบาบายรู้เลิกบาหัวบ้าก็จ่อไลน์เซเว่นมาตัวรู้มาป่าวบ้าครับเนาะตัวบาตัวรู้เลิกเนี่ยเนาะตะแกกองเนี่ยครับทีมยาเปลี่ยนเลิกตัวเลยไม่ค่านายไลน์นี้ชื่ออะไรเส้นดีล้ําจริงเนาะว่ะ42ป่ะเอ้ยยะท่าโอเคป่ะกูมี24ป่ะ12ป่ะบายิโล32ป่ะ12ป่ะแกเข้ามาดิอ๋อนี่โฟ2ป่ะโฟ2ป่ะอามาก็တော့โฟ2เนี่ยอยู่กล้วยอ่ะย้ายเนี่ยเนาะอบาก็တော့โอเคป่ะบายี2 4ป่ะ2 4ป่ะเดี๋ยวเมาเลยมาย้ายลงนี่อ่ะย้ายเลยมั้ยเนาะโคตรด้วยป่ะโอ้ด้วยป่ะนายก็เสียไปเสียเลยโอเคป่ะเดี๋ยวเจ๊ดูป่ะเนาะถ้าวาสนาจะไปชื่อเลยอ่ะเจ๊ดาไปจะจะมาเป้เลยแล้วให้เสียดีมาคุณอยู่แล้วเนาะโคตรด้วยป่ะดีกว่าพี่ไฟ2ဖြစ်တယ်เนาะไฟ2ပါမှာကတော့เนาะไฟ2ပါအားမလိုက်တာဘယ်မှာလဲ5 2ပါအားမလိုက်တော့စင်း2 5ပါ2 5ပါအားလေးဘယ်နော်အော်လေးဘလော့ကင်းတက်လာဖြစ်တဲ့ဒါလေးဘတ်ချလိုက်2 5ပါဟုတ်ပါဘူးဒါဘာရဲ့တပါနဲ့ဝါတော့စကားပြောရတယ်เนาะဒီလိုမျိုး2 5ပါเอามาเลยสัตว์ด้วยกันพี่บาบีตอซินเอาลงมาดิโฟร์ไฟท์ป่ะพอซินอยู่ดูแต่ถองมาติจักลงนะเนาะโฟร์ไฟท์ขึ้นไปพี่บาบีตอซินตอซินโนอ่ะดูเนี่ยขาวเนี่ยมาไม่ใช่ลงมาชิ้นแค่ซาลงไม่ได้หรอกเนาะโฮร์ไฟท์ป่ะถองน่ะเปล่าล่ะสีกุนเนี่ยถองถองอยู่อ่ะโฟร์ไฟท์ป่ะครับအဲ့တော့သူတို့ရဲ့ကျွမ်းကျင်ရဲ့လိမ္မာရမှာเนาะအဓိကတော့တောင်ပေါ်ရောက်ဖို့အဓိကပါเนาะကားနဲ့ပဲတွားလေမြန်နဲ့ပဲတွားเนาะအချိန်ကာလလေးတော့နေနေတော့ခြားနာပါလေနော်5ဟုတ်ပါ5ဟုတ်ပါအမကတော့ဟိုဘက်ကကစောင်းတိုင်းမိကုန်းပြန်လွတ်ပါပြီပြီးပါပြီကောင်းပါလေစစ်ဟုတ်ဖြစ်သွားပြီလေတော့အမတ်တက်သွားပြီနော်စစ်ဟုတ်ပါစစ်ဟုတ်ပါဆယ်ဘင်းဟုတ်ပါဟုတ်ပါနော်ဟိုကြီးထောင်ချင်းနည်းနည်းလေးကြံသွားဖြစ်တဲ့အတွက်ဘာကြီးရဲ့ပြည့်ရှင်ကဝေးဝါဖြစ်တဲ့အတွက်ဆယ်ဘန်းဟုတ်ပါဆယ်ဘန်းဟုတ်ပါဆယ်ဘန်းဟုတ်ပါเซบาหอบบาเมเนพมาแล้ววาสนาชินีไข่ไข่ดิชื่อชินะวาสนาชินีแต่เมเนพ10อู้เยชัยมายี้เยตะบักก็คลีลีตอเลยเนาะดิกล้วยมาเมเนพเมเน17นาทีละไข่5ปี10ตะบัว5ปี10ตะบัว2ปวยขัดมาเนาะกาวนีละวาสนาชินีละแล้วจิชุลุยาเนาะဟုတ်ကဲ့ဟုတ်7ပါဟုတ်7ပါဘာကြီးလို့စမ်းလို့နော်ဘိုက်က9ပြည့်10ပါပထမရှိ first leg ဟုတ်7ပါဟုတ်7ဟုတ်ပါ7ဟုတ်ပါ7ဟုတ်ပါ
ဟုတ်ဆဲပဲမှာမှာကတော့နော်ကဲဖာကြီးရဲ့ဟိုအစားပဲထုံးမယ်နော်ငါဘွဲစာကြောင်းနဲ့ဖာကြီးကိုရှင်းဟုတ်ကဲ့ပါ7ဟုတ်ပါပဲနော်ဖာကြီးကတော့သူ့ရဲ့ဘဝတော့မသွားတော့ဘူးသူ့ကိုယ်ကြီးရွတ်နေတယ်နော်ရှုပ်ကြောင်းဘူးမယ်ဟုတ်7ပါ7ဟုတ်ပါပြီးပါပြီအေးဟုတ်ဖြစ်သွားပြီနော်ပြောရင်းဆိုရင်လည်းအမှတ်ကတော့တိုက်ပါရဲ့နော်အောင်လေးတို့ကိုပြေတို့ကိုချစ်ဦးတို့ရှင်းမှတ်ရပါပြီနော်ဒီဘက်ကတော့ဘာကြီးတော့ဟုတ်ပါဗျာနော်ဒါပေမဲ့လည်းပြောဆိုရတော့ဘာမှပြောလို့မရနော်အေးဟုတ်ပါအယူဟာကြီးဟောအေးဒီလိုလည်းငါဘာမှမပြောပြီးပါပြီကိုချစ်ဦးကောင်းပါလေ9ဟုတ်ပါ9ဟုတ်ဖြစ်သွားပြီနော်ပြောရင်းဆိုရင်အမှတ်ကတော့ဒီလားထပ်မှတ်တက်ရဘဒုမမ5000နဲ့အောင်လေးနော်9ဟုတ်ပါနော်ဝါသနာရှင်တို့ကလောကခနဲ့ဟင်းခနဲ့ဖြစ်သွားအောင်လေးတို့ထပ်မှတ်ဘဒုမမ5000နဲ့ဘဒုမမ5000နဲ့နော်ဆော့ဆော့ပွဲလဲတော်စင်ခလေးလေးပြန်လာတော့ပွဲကအောင်လေးတို့ပုတ်ပြေးတို့ချစ်ဦးအမှတ်အချက်ကလိုက်ပြီးတော့နောက်ကနေ9ကြီးလာပါတော့ပွဲလဲအပုတ်တယ်9ဟုတ်ပါပုံစံမျိုးနဲ့စောင့်ကြည့်ရမယ်နော်9ဟုတ်ပါဗျကောင်းပါလေလဟုတ်ပါဟိုကွင်းလေရတယ်ကြပါအမတ်တမတ်ထမတ်ယူလိုက်ပြန်နော်လဟုတ်ဖြစ်သွားပြီနော်ကိုချီဦးတို့အောင်လေးတို့ကိုပြေတို့ကတော့အမတ်ထမတ်တက်တာဖြစ်တော့လဟုတ်ပါ73မတ်နော်အမတ်ကတော့ဘာမှမသွားတော့ဘူးဗျလဟုတ်ပါလီဝါရမီကောင်းပါတယ်ဘာကြီးဟုတ်လက်ပါဗျာနော်ဟုတ်လက်ပါဟုတ်လက်ပါဟုတ်လက်ပါနော်ဘာကြီးတို့ဆက်လက်မဲ့ရနေရနော်ဒါနဲ့ဒိန်းကြမဲ့တော့မရဘူးဟုတ်လက်ပါဟုတ်ကဲ့ကွန်ကူကောင်းပါလေကြာပါတယ်လက်ဟုတ်ပါကောင်းပါတယ်နော်အောင်လေးအဝေးကကန်ရှင်းလို့တော်ကြီးကိုကောင်းတယ်ဗျာနော်လက်ဟုတ်ပါကောင်းပါလေဟုတ်လက်ပါဟုတ်လက်ပါမကတော့ဘဝရည်တကယ်ကောင်းတယ်ဗျာနော်ဟုတ်လက်ပါလန်တို့တို့လန်တို့အတည်းဘာကြီးလဲစာဖတ်နေကြတယ်ကတူလာပဲစာဖတ်ကိုသူဖိုက်နေဖြစ်တယ်သူကတကယ်တမန်းလို့လောက်ပါလေကြည့်ကြည့်ဟုတ်လက်ပါဟုတ်လက်ပါခင်ဗျာအမကဟုတ်လက်ပါဟဲ့ဘာကြီးရဲ့ဖောင်းလက်ပါပတ်ဝိုင်းဖြစ်တဲ့ကွိုင်းလက်ဖြစ်သွားပြီနော်ဘာကြီးတို့ဒိန်ချာမက်ရသွားပြီနော်တောင်းပါလေဘာကြီးရဲ့ဟိုအားစပစ်ကတော့တကယ်ကျွန်တော်တို့ဒီမှာမြင့်မြင့်ကိုတွေ့မှုလို့ပြောရတာနော်ကွိုင်းလက်ပါဗျအောင်လေးရှင်းရောင်းရင်လက်တိုင်းပြရတယ်ဟုတ်တယ်ဗျဒီဆုံးသွားပါပြီ15မှ10မှနဲ့ရတော့တော်စင်ကလေးလေးဟုတ်ကလေးလေးအားကြီးပါအနိုင်ရရှိပါပါနော်15မှ10မှနဲ့အနိုင်ရရှိ